Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာ page quality အဝါဖြစ်တဲ့ဥစ္စာကိုအစမ်းအောင်ဖြစ်အောင်ဘယ်လိုပြင်ရမလဲ page quality အဝါဖြစ်တဲ့ဥစ္စာ Facebook တင်ဖို့ဘယ်လို review တင်ပြီးဘယ်လို affiliate တင်ပြီးစမ်းအောင်လုပ်သွားမလဲဆိုမှဒီနေ့ဒီ video မှာအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် computer standard violation ဆိုပြီးအောက်မှာ copyright နဲ့ချိန်ထိထားပါတယ်ဒီ page က entertainment video တင်တဲ့ page ဖြစ်တဲ့အတွက်ကျွန်တော်သူရဲ့ page မှာဆိုလို့ရှိရင်ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြားနေရာ video အခြား page မှာတင်ထားတဲ့ video TikTok က video YouTube က video တွေကို download ဆွဲပြီးတေချာလေး edit မလုပ်ဘဲနဲ့သူရဲ့ page မှာဒီလိုမျိုးတင်တဲ့အတွက်ကျွန်တော် copyright နဲ့ချိန်လာပြီးမှ page quality အဝါဖြစ်တော့ခဲ့တယ်တလားထင်တဲ့ကျွန်တော် page မှာ copyright 3ချိန်4ချိန်လာမယ်ဆိုရင်ကျွန်တော် page ကပြတ်သွားနိုင်တယ် delete ပြတ်သွားနိုင်တယ်တချို့ page ဆိုလို့ရှိရင်တော့ post တင်တဲ့အပိုင်းတွေ video တင်တဲ့အပိုင်းအားလုံးပေးမှာ message ပို့တဲ့အပိုင်းပညာပေးတော့ခဲ့တဲ့အတွက်ကျွန်တော် active view ဆက်ဖို့လိုအပ်ပါတယ်ကျွန်တော်ဒီလိုမျိုး straight လာမှာ page quality အဝါဖြစ်တော့ခဲ့ပြီဆိုလို့ရှိရင်လည်းကျွန်တော် page မှာ content အသစ်တွေ post အသစ်တွေ blog ပဲတင်တယ်လူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ active view ဆက်ဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော် page ကဇေယျဇေယျ page ပညာဆိုလို့ရှိရင်တော့ rush ပဲကြာပြီးမှဇေယျဇေယျပညာပါတော့ခဲ့တဲ့အတွက်ကြောင့် active view ဆက်ဖို့လိုအပ်ပါတယ် okay ဒီ page မှာဖြစ်ပြီးတော့ခဲ့ပြီးဒီဥစ္စာပြန်မှာဘယ်လိုကောင်းအောင်လုပ်သွားမလဲဆိုမှဒီ video အားလုံး process လုပ်ပြီးကျွန်တော်ပြပြပေးမယ်ပြီးလို့ရှိရင်လည်းဒီ page ကိုကျွန်တော်အားလုံးစစ်စစ်ပြီးမှဒီ page owner လည်းအားလုံးကျွန်တော်တေချာလေးပြောပြရှင်းပြတယ်ခင်ဗျဒီ page owner အားလုံးနားလဲသဘောပေါက်အားလုံးလိုက်နာပြီးမှဒီ page မှာ an original ပတ်သက်ပြီး an original video နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးသွားတဲ့အတွက်ကြောင့်ဒီ page က affiliate တင်ဖို့အစင်းဖြစ်တဲ့အတွက်ကြောင့် affiliate တင်ဖို့ဒီနေ့ကျွန်တော်ပြပြပေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page owner ကျွန်တော်စကားပြောတဲ့ဥစ္စာကျွန်တော်တစ်ချက်ပြပေးပါမယ်ဘယ်ပုံစံမျိုးသူ page မှာထိတော့ခဲ့တယ်ဆိုတော့အစင်းနဲ့ပတ်သက်ပြီးကျွန်တော်ဒီမှာ Viber ကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ page owner ကျွန်တော်ပြပါမှာဆိုရင် nice entertainment ပေါ့နော်ကျွန်တော်ဒီဥစ္စာလည်း nice entertainment ဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်သူရဲ့ page မှာပထမတော့ဒီလိုမျိုး strike လေးလာပါဘောနော် you can see only this video ပေါ့ကျွန်တော်ဒီလိုမျိုး copy strike လာပြီဆိုလို့ရှိရင်ကျွန်တော် page မှာချက်ချင်းဖြစ်လာတဲ့ကောင်းပါတယ်မဖြတ်ပင်နဲ့ကျွန်တော်ဒီရင်ထားမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီလိုမျိုး strike လေးလာတယ်ပြီးလို့ရှိရင်ဒီပုံစံဖြစ်တော့ချက်ပြီဆိုလို့ရှိရင်ဒီ post ကိုဒီ video အခြားလူမမြင်မတွေ့ရဘဲနဲ့ဒီ page owner ကိုယ်တိုင်မြင်တွေ့ရတဲ့အတွက်ကြောင့်မို့ဒီ page မှာဒီလိုမျိုးထားမယ်အလကားတက်တက်ဖြစ်မှာ page ကပို့ပြီးစိုးတော့နိုင်တယ် page ပြတ်တော့နိုင်တဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးပြီးလို့ရှိရင်ကျွန်တော်ကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲနဲ့အခြား page အခြား internet ကဗီဒီယို copyright မလောင် edit လုပ်ပြီးတင်သွားရတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဒီ page owner ကျွန်တော်အားလုံးပြောပြရှင်းပြမှာကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ copyright ဗီဒီယိုဘယ်လို edit လုပ်မှ copyright လုပ်ရင်ကျွန်တော် page မှာတင်သွားရမလဲတက်ပုံဆိုလို့ရှိရင်အခြား page အခြား internet ကတက်ပုံ download ဆွဲပြီးမှ copyright မလောင်ဘယ်လို edit လုပ်မှကျွန်တော် page မှာတင်သွားရမလဲဆိုမှအားလုံးအသေးစိတ်ပြောပြချင်မှာဒီ page owner အားလုံးနားလည်သဘောပေါက်မှာအခုဆိုလို့ရှိရင်တော့သူရဲ့ page မှာအားလုံးက original content လောက်ပဲတင်ထားတဲ့အတွက်ကြောင့်အားလုံးကအဆင်ပြေတယ်ပြီးလို့ရှိရင် copyright နဲ့ပတ်သက်အားလုံး looking တဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်တို့ဘယ်လို request review တင်ရမလဲဆိုအားလုံး detail လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် tab active ဖွင့်လိုက်ရှိအဲ့ tab အတွက်ကျွန်တော် direct ယူသွားပြရမယ် okay ကျွန်တော်ဒီ tab ရောက်လို့ရှိရင်ကျွန်တော်ဒီမှာ from ဆိုရှိရဒါလေးကျွန်တော်တစ်ချက်နေပြီးသွားရပါမယ်လို့ရှိရင်ကျွန်တော်ဒီမှာ copyright affiliate from လို့ရှိရကျွန်တော်ဒါလေးကျွန်တော်တစ်ချက်နေပြီးသွားရပါမယ်ဘာလို့လဲဆိုရင်ကျွန်တော် page မှာဒီမှာဆိုလို့ရှိရင် copyright နဲ့ကျင်လာထားတဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာအရင်ဆုံး request review တော့ပြီးတင်ရမယ့်အတွက်ကြောင့်ကျွန်တော်ဒီနေရာတစ်ချက်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page နာမည်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော် email ထည့်မယ်ပြီးကျွန်တော်ဒါလေးတစ်ချက်နေမှာဒီမှာ page URL link ထည့်မယ်ပြီးလို့ရှိရင် affiliate တင်မှာစာသားထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ကိုလေး on ဖြစ်တဲ့ဥစ္စာ screenshot ထည့်ပြီးမှတော့ရပါမယ်အဲ့တော့ကျွန်တော်အားလုံးထည့်လိုက်ပါမယ်ကျွန်တော်ဆိုရင်သူရဲ့ page နာမည်ကျွန်တော်တစ်ချက် copy ကူပြီးထည့်သွားမယ်ကျွန်တော်ဒီ page မှာဆိုစာလုံးအသေးနဲ့ရေးပြီးထိုင်ဆုံးစာလုံးအသေးနဲ့တော့အကြီးချင်းအကြီးနဲ့ပဲတော့ပါနော်ကျွန်တော်ဒီစာလုံးအသေးအကြီးမှာလို့ရှိရင်လည်းမရတဲ့အတွက်ကျွန်တော် attribute စိုက်ဖို့လိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော် email ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ကျွန်တော်တစ်ချက် copy ကူပြီးမှထည့်လိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင် affiliate တင်မှာစာသားကျွန်တော်တစ်ချက်ရေးပြီးထည့်သွားရမယ်အဲ့ဒီ affiliate တင်မှာစာသားကျွန်တော်ရေးပြီးအဆင်သင့်ထားတဲ့အတွက်ကျွန်တော်အဲ့ဒီစာသားကျွန်တော်တစ်ချက် copy ကူလိုက်ပါမယ်ကျွန်တော်ဒီလိုစာလေးပါနော်ကျွန်တော်ဒီမှာဆိုလို့ရှိရင်အားလုံး explain လုပ်ပြီးမှကျွန်တော်ဒီမှာဆိုရင် page ရဲ့ link အားလုံးထည့်ထားတယ်ပြီးရင်ကျွန်တော်ဒီလိုစာလေး copy ကူပြီးမှဒီမှာ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင် page quality အဝါဖြစ်တဲ့ဥစ္စာ screenshot ဆွဲမယ့်အတွက်ကြောင့်မို့သူရဲ့ page quality ချက်ပြန်သွားမယ်ပြီး snap tool ဖွင့်လိုက်ပါမယ်အိမ်တော့ကျွန်တော် screenshot ဆွဲတော့ကျွန်တော်ဒီ full screenshot ဆွဲပြီးတင်ရတယ်အခုနောက်ပိုင်းကျတော့ကျွန်တော်ဒီ update နောက်ပိုင်းမှာကျွန်တော်ဒီ page ရဲ့နာမည်ကျွန်တော်ဒီညနေပါတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာလေးကိုဒီပုံစံနဲ့ကျွန်တော်ဆွဲလိုက်ပါမယ်okay ကျွန်တော် screenshot ဆွဲလို့ပြီးသားခဲ့ဆိုအခုနဲ့နေတစ်ချက်ပြန်လာပြီးမှကျွန်တော်ဒီမှာ chat page လုပ်ပြီးထည့်သွားရပါမယ်အခုနဲ့တော့ဆွဲလိုက်တဲ့ဥစ္စာ okay ဒီမှာပါနော်
open လုပ်မယ်ပြီးလို့ရှိရင်အောက်ကဒီ quality ချက်နေမှာကျွန်တော်ဒီမှာဆိုလို့ရှိရင် sign ထိုးရပါမယ်အဲ့တော့ကျွန်တော်ရဲ့နာမည်ပဲထည့်လိုက်ပါမယ်ကျွန်တော်ဒီ affiliate တင်တဲ့အခါမှာလည်းကျွန်တော်ရဲ့ Facebook account က personal account ကကျွန်တော် ID တင်ပြီးသားဖြစ်ရမယ် ID တင်ပြီးအစိမ်းရောက်ဖြစ်မှ approve ဖြစ်မှတယ်ကျွန်တော် request review တော့ပြီးတင်လို့ထိရောက်တယ်တကယ်လို့ကျွန်တော် normal account နဲ့တော့ပြီး request review တင်လို့ရှိရင်မထိရောက်ပါဘူး Facebook တင်မှလည်းလုံးဝ review မလုပ်ပါဘူးကျွန်တော်ဒီ ID confirm ဖြစ်ပြီးသား account နဲ့ request review တင်မှရတဲ့အတွက်ကျွန်တော်ဥစားလေးတစ်ချက်သတိထားပေးပါတကယ်လို့ phone user တွေဆိုလို့ရှိရင်ဒီ Chrome browser နဲ့ desktop site ပြောင်းမှဒီပုံစံအတိုင်းအားလုံးလုပ်တော့လို့ရပါတယ်ခင်ဗျာ okay ပြီးလို့ရှိရင်ကျွန်တော် send ဆိုနေလိုက်ပါမယ်ခဏဆိုမှ routine နဲ့ဖြစ်နေပါတော့ okay ဒီမှာ from submit successfully ဆိုတဲ့တော့ချက် okay ပြီးတော့ခဲ့ပြီတကယ်လို့သင်တန်းဘာညာတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီသင်တန်း group ဖွင့်ထားဥစ္စာရှိရ private group ကျွန်တော်အသေးစိတ် detail လို့ကျွန်တော်သင်ကြားပြောကြားပေးတဲ့ဥစ္စာရှိရဥစ္စာတက်ချင်တယ်ဆိုလို့ရှိရင်တော့ lifetime အတွက်သင်တန်းကြီး2000ကျပ်ဖြစ်ပါတယ်တစ်ချက် joining လုပ်ဖို့နိုင်ပါတယ်နော် okay ဒီ step ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့နောက်တစ် step တစ်ခုနဲ့ကျွန်တော်တော့ request review တင်ရပါမယ်ကျွန်တော်ဒီ corporate library page quality order ဖြစ်တော့ခဲ့ပြီဆိုအနည်းဆုံး3နေရာနေ request review တင်ရတယ်အိမ်တော့ဆိုရင်2နေရာတင်ရတယ်အခုနောက်ပိုင်းကျွန်တော်ဒီ Facebook team မှာလည်း auto system နဲ့တွားတဲ့အတွက်ကျွန်တော်3နေရာလောက်တင်ရတဲ့အတွက်ကျွန်တော် step အားလုံးကျွန်တော်တစ်ချက်ယူပါမယ်ပြီးတော့ရှင်းကျွန်တော်ဒီမှာဆိုရင် page URL နဲ့တစ်ချက် copy ကူးရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီစာ copy ကူးမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးသွားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မဲ့စာသားကျွန်တော်တစ်ချက်ရေးထည့်မယ်အခုနောက်တော့ကျွန်တော်ဒီစာသားရေးထည့်တယ်အခုနောက်ပိုင်းကျွန်တော်ဒီစာသားကျွန်တော်တစ်ချက်ရေးပြီးထည့်မယ်ဒီမှာလည်း page URL အားလုံးထည့်ထားတယ်အားလုံးအဆင်ပြေတယ်ပေါ့နော်ကျွန်တော်တစ်ချက်ဒီ URL တစ်ချက်မှာနေဒီမှာကျွန်တော်တစ်ချက်ပြန်မှာ URL ကို copy ကူးမယ်ပြီးလို့ရှိရင်တစ်ချက်ပြန်လာမှာ page လုပ်ပြီးသွားလိုက်ပါမယ် okay အားလုံး page လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာလေးတစ်ချက်ပြန်မှာ copy ကူးပြီးမှအခုနဲ့နေရာတစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page လုပ်မယ်ပြီးလို့ရှိရင်ဒီမှာဒီ screenshot လေးပြန်ထည့်လိုက်ပါမယ် okay ဒီ step ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကို send ဆိုတော့ပို့လို့ရှိရင်ဒါလည်း Facebook team review တဲ့ကြောက်တော့ခဲ့ပါမယ်အားလုံးကတေချာလေး step by step လုပ်လို့ရှိရင်ကျွန်တော် page ခဏလေးနဲ့ပြန်ပြီးစိမ့်ပါတယ် page ကိုတေချာလေးလိုက်နာပြီးသွားမယ်ဆိုလို့ရှိရင်ပြီးလို့ရှိရင်ဒီ step လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ page quality online ဖြစ်တဲ့တစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် community standard violation ဆိုတော့ကျွန်တော်တစ်ချက် copy ပြလိုက်မယ်ကျွန်တော်ဒီဥစ္စာပြောမှဆိုလို့ရှိရင်ကျွန်တော် third party အခွင့်အရေးမရှိဘဲနဲ့သူများ content ယူပြီးတင်တဲ့အတွက်ကျွန်တော် community standard violation ဆိုပြီးလာတဲ့အတွေ့ဖြစ်တဲ့ကျွန်တော်အဲဥစ္စာကျွန်တော်တစ်ချက် page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်အခုနကတော့စာသားကိုပဲတစ်ချက်ပြန် copy ပြီးထည့်သွားမယ်ကျွန်တော်ဒီဥစ္စာနည်းနည်းမြန်ပြောတယ်ဆိုတော့အားလုံးအတွက်အချိန်နဲ့အဆင်ပြေအောင်ပေါ့နော်တကယ်လို့နားမလည်ပြောဆိုတော့ခေါက်ပြန်ကြည့်ပေးပါပြီးလို့ရှိရင်အားလုံး right ဖြစ်သွားချက်ပြီဆိုလို့ရှိရင်ကျွန်တော်လည်း send ဆိုတော့ပို့လို့ရှိရင်တော့ Facebook team review တဲ့ 100% ရောက်တော့ခဲ့ပြီအားလုံးကျွန်တော်ဒီ step တွေလုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့ပို့ပြီးမှ sure ဖြစ်အောင်ပို့ပြီးမှတေချာအောင်ကျွန်တော်တို့ Facebook team နဲ့ live chat ထိုင်လို့ရပြီမှာဆို business health center တစ်ချက်နေမှာ Facebook team နဲ့ sport ပေါ်နဲ့ live chat ထိုင်တော့ရတယ်ကျွန်တော် billing pin နဲ့ appeal team တော့ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးပေါ့နော်ကျွန်တော် case မှာတော့အားလုံးစနစ်တကျမှန်ကန်လုပ်ထားတဲ့အတွက်ကျွန်တော်ဒီ request ဒီ Facebook team နဲ့ live chat ထိုင်စမ်းလို့ app ပါရှစ်ဆက်ပြီးမှဒီ page မှာကျွန်တော်တို့ဆိုရင် copy content နဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးကျွန်တော်တင်တဲ့ content တွေကျွန်တော်ကိုယ်နဲ့အခြား group မှာ share လုပ်လို့မရဘူးကျွန်တော်တင်တဲ့ video ကျွန်တော်ကိုယ်တိုင်လုံးဝဖွင့်ကြည့်လို့မရပါဘူးအင်ရ wifi တစ်တုံးမှာအင်ရမိသားစုအခြားတစ်လုံးဖုန်းနဲ့ဖွင့်ကြည့်မှဆိုလို့ရှိရင်လည်းကိုယ့်အကို engagement တိုးအောင်လုပ်တယ် view တိုးအောင်လုပ်တယ်ဆိုမှ Facebook team ဘက်ကနဲ့ reach တွေပဲချပြီးမှ page quality ထပ်ပြီးဆိုတော့ခဲ့မျိုးတော့ဒါမှမဟုတ် limited of content ဖြစ်တာမျိုးတော့ partner မရှိအနည်းငယ်ဖြစ်တာမျိုးတော့ဖြစ်သွားတဲ့အတွက်ကျွန်တော် active view site ပို့လို့ပါတယ်ဒီ page owner လည်းကျွန်တော်တို့ by အဆင့်ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ phone call လုပ်ပြီးမှအသေးစိတ် detail လေးကျွန်တော်ပြောပြရှင်းပြပေးတယ်ပြီးလို့ရှိရင် phone နဲ့ဆိုရင်ဘယ် app နဲ့ edit လုပ်သွားရမလဲ computer နဲ့ဆိုလို့ရှိရင်တော့ဘယ် app နဲ့ edit လုပ်သွားရမလဲဆိုတော့ snap တွေအားလုံးနားလည်သဘောပေါက်ပြောပြတဲ့အတွက်ကျွန်တော်ဒီ page owner system ပြီးမှအားလုံး line နာပြီးတော့တဲ့အတွက်ကျွန်တော်ဒီ page ကတိတ်မကြခင်မှာပြန်မဆင်းတော့ဖြစ်ပါမယ် okay ဒီနေ့ဒီဗန်ဒီလောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတွေ page မှာဖြစ်စေ account မှာဖြစ်စေ issue တစ်ခုကြုံတွေ့လာခဲ့လို့ရှိရင်တော့အပေါ် Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မယ်မျိုးနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်